Hello everyone, this is Virtual English Language Channel. It's time to grow with your study buddy. Today, in this video, I'm gonna be sharing about ways of cooking. ဟုတ်ပါပြီကျွန်တော်ဒီနေ့ဒီ video လေးမှာဆိုရင် ways of cooking လို့ခေါ်တဲ့ချက်နည်းပြုတ်နည်းအမျိုးမျိုးကိုအင်္ဂလိပ်လိုဘယ်လိုပြောရမလဲဆိုတာနဲ့ပတ်သက်ပြီးတော့ sharing လုပ်ပြီးတော့မှာပဲဖြစ်ပါတယ် Preparing food ပထမဆုံးအနေနဲ့အစားအသောက်ကို prepare ပြင်ဆင်တဲ့အခါမှာသုံးရမယ့် verb ခရိယာတွေကိုအင်္ဂလိပ်လိုဘယ်လိုပြောရမလဲဆိုတာနဲ့ပတ်သက်ပြီးတော့ sharing လုပ်ပြီးတော့မှာပဲဖြစ်ပါတယ်အခွန်ဝါတာကိုအင်္ဂလိပ်လို pill လို့ခေါ်ပါတယ်။နိုင်ပြောကြည့်ရအောင် pill the fruit အတီးကိုအခွန်ဝါလိုက်ပါပိုင်းဖြတ်တာကိုအင်္ဂလိပ်လို cut လို့ခေါ်ပါတယ်။လိုက်ပြောကြည့်ရအောင် cut the lemon ဆိုတာကတော့တံမြာတီးကိုဆိုလိုတာပဲဖြစ်ပါတယ် cut the lemon ဆိုတာကတော့တံမြာတီးကိုပိုင်းဖြတ်လိုက်ပါဆိုတာပဲဖြစ်ပါတယ်ခုတ်ဆင်းတာကိုအင်္ဂလိပ်လို chop လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် chop the onions ဆိုတာကတော့ကြက်သွန်နီကိုဆိုလိုတာပဲဖြစ်ပါတယ် chop the onions ကြက်သွန်နီကိုခုတ်ဆန်းလိုက်ပါလေးတောင်တုံးတာကိုအင်္ဂလိပ်လို dice လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် dice the carrot ဆိုတာကတော့ခါကျက်ဥနီကိုဆိုလိုတာပဲဖြစ်ပါတယ် dice the carrot ခါကျက်ဥနီကို၄တောင်တုံးလိုက်ပါအလွာလိုက်လေးတာကိုအင်္ဂလိပ်လို slide လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် slice the bread ဆိုတာတော့ပေါင်မုတ်ကိုဆိုလိုတာပဲဖြစ်ပါတယ် slide the bread ပေါင်မုတ်ကိုအလွာလိုက်တီးလိုက်ပါညစ်တာကိုအင်္ဂလိပ်လို squeeze လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် squeeze the lemon တံမြာတီးကိုညှစ်လိုက်ပါထပ်ထဲတာကိုအင်္ဂလိပ်လို add လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် add some potatoes in saucepan ဆိုတာကတော့တဲဝိုးကိုဆိုလိုတာပဲဖြစ်ပါတယ်အခုလိုမျိုး saucepan လိုမျိုးမီးဘူးချောင်သုံးပစ္စည်းတွေကိုကျွန်တော်အရင်ဘက်ကမီးဘူးချောင်သုံးပစ္စည်းအမျိုးမျိုးများဆိုတဲ့ဗီဒီယိုထဲမှာ sharing လုပ်ပြီးသားဖြစ်ပါတယ်အခုဒီဗီဒီယိုကိုကြည့်ရှုရတဲ့သူကအရင်ဘက်ကဗီဒီယိုကိုမကြည့်ရသေးရင်အရင်ဘက်ကဗီဒီယိုဖြစ်တဲ့မီးဘူးချောင်သုံးပစ္စည်းအမျိုးမျိုးများဆိုတဲ့ဗီဒီယိုမှာ saucepan လိုမျိုးမီးဘူးချောင်သုံးပစ္စည်းတွေကိုတွားရောက်ပြီးတော့ကြည့်ရှုပြီးတော့လေ့လာနိုင်မှာပဲဖြစ်ပါတယ် Add some potatoes in a saucepan တဲဦးထဲမှာအာလူအချို့ကိုထည့်ထည့်လိုက်ပါရောနှောတာကိုအင်္ဂလိပ်လို miss လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် miss the ingredient in a bowl ဆိုတာတော့တဲဦးကိုဆိုလိုတာပဲဖြစ်ပါတယ် ingredient ဆိုတာတော့ပါဝင်ပစ္စည်းကိုဆိုလိုတာပဲဖြစ်ပါတယ် miss the ingredient in a bowl တဲဦးထဲမှာပါဝင်ပစ္စည်းတွေများကိုရောနှောလိုက်ပါလောင်းထဲတာကိုအင်္ဂလိပ်လို pull လို့ခေါ်ပါတယ်တိုက်ပြောကြည့်ရအောင် pull the wine ဆိုတာကတော့စီကိုဆိုလိုတာပဲဖြစ်ပါတယ် pull the wine စီ
စီကိုလောင်းထည့်လိုက်ပါမွေတာကိုအင်္ဂလိပ်လို stir လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် stir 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 it for a few minutes few minutes ဆိုတာတော့ minute အနည်းငယ်ကိုဆိုလိုတာပဲဖြစ်ပါတယ် stir it for a few minutes minute အနည်းငယ်လောက်မွေပါပွာလာအောင်ခောက်တာကိုအင်္ဂလိပ်လို whisk လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် whisk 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 the egg with whisker whisker ဆိုတာကတော့ခောက်တံကိုဆိုလိုတာပဲဖြစ်ပါတယ်ဒါလည်းပဲအရင်ဘက်ကမိဦးဆောင်သောပစ္စည်းမျိုးမျိုးများကျွန်တော် share လုပ်ပြီးသားဖြစ်ပါတယ် whisk the egg with whisker ခောက်တံနဲ့ကျုပ်ကိုပွာလာအောင်ခောက်ပါရေစင်အောင်စစ်တာကို strain သို့မဟုတ် drain နဲ့သုံးပါတယ်လိုက်ပြောကြည့်ရအောင် strain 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 drain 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 strain or drain the pasta pasta ဆိုတာတော့အီတလီခောက်ဆွဲချောက်ကိုဆိုလိုတာပဲဖြစ်ပါတယ် strain or drain the pasta အီတလီခောက်ဆွဲချောက်ကိုရေစစ်လိုက်ပါစိတ်တီတို့မဟုတ်တစိမ့်စာတို့တာကိုအင်္ဂလိပ်လို pinch လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် pinch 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 the salt salt ဆိုတာတော့စားအုပ်ဆိုလိုတာပဲဖြစ်ပါတယ် pinch the salt စားကိုတစိမ့်စာတို့ပါဖြူအောင်ကိုအင်္ဂလိပ်လိုsprinkle လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် sprinkle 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 the cheese cheese ဆိုတာတော့ cheese ကိုဆိုလိုတာပဲဖြစ်ပါတယ် sprinkle the cheese cheese ကိုဖြူလိုက်ပါနေတာကိုအင်္ဂလိပ်လို neat လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် neat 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 the dough dough ဆိုတာတော့ဂျုံမိုးနဲ့နယ်ကိုဆိုလိုတာပဲဖြစ်ပါတယ် neat the dough ဂျုံမိုးနဲ့နယ်ကိုနယ်လိုက်ပါကြိတ်ရှည်ဒီသုံးဖို့ထောင်းတာကိုအင်္ဂလိပ်လို crush လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် crush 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 the seeds seeds ဆိုတာတော့အစီအစံကိုဆိုလိုတာပဲဖြစ်ပါတယ် crush the seeds အစီအစံကိုကြိတ်ရှည်ပါသို့မဟုတ်ထောင်းပါအမုံဖြစ်အောင်ကြိတ်တာကို grind လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် grind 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 grinder coffee beans coffee beans ဆိုတာတော့ coffee ဆေးကိုဆိုလိုတာပဲဖြစ်ပါတယ် grinder coffee beans coffee ဆေးကိုအမုံဖြစ်အောင်ကြိတ်ပါပျော်ဖက်ဖြစ်အောင်ခြေတာကိုအင်္ဂလိပ်လို march လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် march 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 the potato အာလူးကိုပျော်ဖက်ဖြစ်အောင်ခြေပါနှုံနှုံစင်းတာကိုအင်္ဂလိပ်လို mince လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် mince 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 the meat အသားကိုနှုံနှုံစင်းပါရောမွေတာကို blend လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် blend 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 the fruits in a blender blender ဆိုတာတော့မွေစက်ကိုဆိုလိုတာပဲဖြစ်ပါတယ်ဒါကလည်းပဲအရင်ဘက်ကကျွန်တော်မိဘူးချောင်သုံးပစ္စည်းမျိုးများဆိုတဲ့ဗီဒီယိုမှာမိတ်ဆက်ထားပြီးသားဖြစ်ပါတယ် blend the fruits in a blender မွေစက်မှာအသီးတွေကိုရောမွေလိုက်ပါချ
ချစ်တာကိုအင်္ဂလိပ်လို great လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် great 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 grate the cheese with the grater grater ဆိုတာတော့ချစ်တံကိုဆိုလိုတာပဲဖြစ်ပါတယ် grate the cheese with grater cheese ကိုချစ်တံနဲ့ချက်လိုက်ပါဖြန့်တာကိုအင်္ဂလိပ်လို spread လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် spread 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 the batter batter ဆိုတာကတော့ထောပတ်ကိုဆိုလိုတာပဲဖြစ်ပါတယ် spread the batter ထောပတ်ကိုဖြန့်လိုက်ပါတစို့တော့မဟုတ်တစို့ထူတာကို skewer လို့ခေါ်ပါတယ်ဒီမှာကတော့ skewer ကတော့ noun or verb အနေနဲ့သုံးလို့ရပါတယ် noun အနေနဲ့သုံးမှဆိုရင်တစို့လို့ဆိုတာဖြစ်ပြီးတော့ verb အနေနဲ့သုံးမှဆိုရင်တစို့ထူတာလို့ဆိုလိုတာပဲဖြစ်ပါတယ်အတန်ထွက်ကိုကျွန်တော်နဲ့အတူတူလိုက်ပြောကြည့်ရအောင် skewer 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 the meat အသားကိုတစို့ထိုးပါလိမ့်နာကိုအင်္ဂလိပ်လို roll လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် roll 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 the dough ဂျုံမုံနဲ့နယ်ကိုလိမ့်လိုက်ပါစားငံရည်စိမ့်တာကိုစားရည်စိမ့်တာကိုအင်္ဂလိပ်လို pickle လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် pickle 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 the fruits အသီးတွေကိုစားငံရည်စိမ့်ပါအသီးတွေကိုစားရည်စိမ့်ပါ cooking food ဆက်လက်ပြီးတော့ချက်ပြုတ်တဲ့အခါမှာအစားအသောက်ချက်ပြုတ်တဲ့အခါမှာသုံးမဲ့ Kriya verb တွေကိုဆက်လက်ပြီးတော့ဝေမျှတော့မှာပဲဖြစ်ပါတယ်ပြုတ်တာကိုအင်္ဂလိပ်လို boil လို့ခေါ်ပါတယ်လိုက်ပြောကြည့်အောင် boil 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 you boil egg in saucepan saucepan ဆိုတာကတော့တဲအိုးကိုဆိုလိုတာပဲဖြစ်ပါတယ် you boil egg in saucepan တဲအိုးထဲမှာကြက်ဥကိုမြင်းပြုတ်ပါစူယုံမဲတဲတာကိုအင်္ဂလိပ်လို simmer လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် simmer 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 the soup soup ဆိုတာတော့စူပြုတ်ရည်ကိုပြောရပဲဖြစ်ပါတယ် simmer the soup စူပြုတ်ရည်ကိုစူယုံမဲတဲပါပေါင်းခံတာကိုအင်္ဂလိပ်လို steam လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် steam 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 the dumpling dumpling ဆိုတာတော့ပေါက်စီကိုဆိုလိုတာပဲဖြစ်ပါတယ် steam the dumpling ပေါက်စီကိုပေါင်းခံလိုက်ပါကြော်တာကိုအင်္ဂလိပ်လို fry လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် fry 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 you can fry fish in frying pan frying pan ဆိုတာတော့ကြော်တဲ့အိုးဆိုလိုတာပဲဖြစ်ပါတယ် you can fry fish in frying pan ကြော်တဲ့အိုးမှာငါးကိုမင်းကြော်နိုင်တယ်စီထဲနစ်ပြီးမှကျွတ်ကျွတ်ကြော်တာကို deep fry လို့သုံးပါတယ်လိုက်ပြောကြည့်ရအောင် deep fry deep fry deep fry you can deep fry potato အာလူတွေကိုစီထဲနစ်ပြီးတော့ကျွတ်ကျွတ်ကြော်လို့ရတယ်မွေးကြော်တာကိုအင်္ဂလိပ်လို stir fry လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် stir fry stir fry stir fry you can stir fry the egg ကြက်ဥကိုမြင်းမူကြော်လို့ရတယ်ကင်နာကိုအင်္ဂလိပ်လို grill တော့မဟုတ် barbecue လို့ခေါ်ပါတယ်သူ့ကိုကျွန်တော်တို့နေက grill နဲ့ barbecue ကို noun အနေနဲ့လည်းကျွန်တော်တို့သုံးလို့ရတယ် noun အနေနဲ့သုံးမဲ့ဆိုရင်သူကအကင်ဖို့ဖြစ်တော့ပါမယ်ဒါလည်းပဲအရင်ဘက်ကကျွန်တော်တ
တင်ထားတဲ့မိမှုကြောင့်သုံးပစ္စည်းမျိုးဗီဒီယိုမှာ share လုပ်ပြီးတာဖြစ်ပါတယ်ကျွန်တော်နဲ့အတူအတန်ထွက်ကိုနောက်တစ်ခါအတူလိုက်ဆိုကြည့်ရအောင် grill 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 barbecue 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 You can grill or barbecue meat with grill or barbecue အကင်ဖို့မှာမင်းအသားကိုกินလို့ရတယ်ဖုတ်တီတော့မဟုတ်กินတာကိုအင်္ဂလိပ်လို roast လို့ခေါ်ပါတယ်လိုက်ပြောကြည့်အောင် roast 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 ဒီ roast ကပါလဲဆိုရင်ကျွန်တော်တို့က စီနဲ့กินတာကိုကျွန်တော်တို့တွေကများသောအားဖြင့် roast လို့သုံးတာဖြစ်ပါတယ်ဒါကကျွန်တော် bruta အနေနဲ့ပြောတာပဲဖြစ်ပါတယ်You roast chicken in an oven ပေါင်အိုးထဲမှာကြက်သားကိုမင်းกินလိုက်ပါဖုတ်တာကိုအင်္ဂလိပ်လို bake လို့ခေါ်ပါတယ်လိုက်ပြောကြည့်ရအောင် bake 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 ဒါကတော့ကျွန်တော်တို့ဖုတ်တဲ့အခါမှာစီမပါဘဲနဲ့ဖုတ်တာကိုကျွန်တော်တို့သုံးတဲ့အခါမှာ bake နဲ့သုံးတာဖြစ်ပါတယ် You bake cake in the oven ပေါင်အိုးထဲမှာ cake တွေကိုမင်းဖုတ်လိုက်ပါဟုတ်ပါပြီကျွန်တော်ရဲ့ ways of cooking လို့ခေါ်တဲ့ချက်နီးပြုတ်နေရမျိုးဆိုတဲ့ဗီဒီယိုလေးကိုကြည့်ချင်အားဖြင့်မိတ်ဆွေတို့ချက်နီးပြုတ်နေတွေကိုအိမ်နေလို့ဘယ်လိုပြောရမလဲဆိုတာနဲ့ပတ်သက်ပြီးတော့ဘူထနာတွေအများကြီးတိုးလာလိမ့်မယ်လို့ကျွန်တော်ညွှန်လင်းပါတယ်အကယ်၍ကျွန်တော်ရဲ့ဗီဒီယိုလေးရဆိုရင်မိတ်ဆွေတို့ရဲ့အင်္ဂလိပ်စာတိုးတက်ရေးအတွက်အထောက်ပံ့တစုံတရာဖြစ်ခဲ့တယ်ဆိုရင်ကျွန်တော်ဗီဒီယိုလေးကို like ပြီးတော့ channel လေးကို subscribe လုပ်ဖို့မမေ့ပါနဲ့ဗျာအားလုံးကိုကျေးဇူးများတင်ပါတယ် Thank you very much for watching this video. Don't forget to like the video and subscribe to this channel. See you again in the next video. Bye bye. ကျေးဇူးများတင်ပါတယ်